يلا Hello, hey, Dini Baru. Namun ini dapat kebera kuju bisya akara membawa terapun biaya jamba mocha kebawa. Namun ini dapat sedek kebo pun gangga kebo. No, namun nare ma bari bayam ya. Ju bisya akara bawa terapa me. Elu bayam bajam me. Kama kebawa jam. Kebawa. ภาวะธารณะอาจารย์รู้เกี่ยวดาจ้ะล่ะอยู่ครับครับพี่ว่ารู้อนุญาติอนุรัตนังครับพี่ว่าเนาะอนุกัมปาติปราโดคเณสิทธะกัมมนาอนุเทยะ อนุกัมปาติปราโดคเณสิทธะกัมมนาด้วยอะไรครับอนุกัมปาวุสิทธะกัมมนามาจะอะไรครับพระโดคเณดุรวะสิญญ์เพียงละจองละเกท้ากว่าฮะล่ะดุรวะสิญญ์จองสิทธะกัมมนาสิทธิ์โดนลุชิมาจะอะไรครับพระเพียงอนุกัมปาตนาฤดูราดุรวะสิญญ์เพียง เนาะดีจะเปิดหน้ามาสิ่งที่บาปที่ด่ารู้ดวงลูกหลานเลยก็ได้ใช่ไหมครับเอาแต่หน้าเลยก็ได้บ้าล่ะเออแต่อนุกรรมบาปุสิ่งใดกรรมบันดาลอะไรอะไรกรรมบันดาลอยู่กี่สิ่งเนี่ยพวกเนี่ยเรียกว่าอะไรครับเนาะมากระลาได้ยังอนุกรรมบาปุโดตอนนี้ได้บ้ากี่บุคคล ไซดากัมปนากัมปนาเป็นอย่างไรจ้าล่ะเนี่ยก็บิดาอยู่บีซีโอกัมบาการอกก็บิดาอาบีซีเอ็ดดิโกรกาอาบีซีนั่นเลยล่ะเฮ้ยเอ็ดดูเนี่ยเป็นลงที่มายามาบ่เนาะมันดีเป็นอะไรเปียะโอเคเฮ้ยได้เว้ยนี่ยังอารมณ์ได้เว้ยนี่ยังอารมณ์ตอนนี้ได้บ้างก็เก็บบุกเลยเอ็ดดิบุกมาอยู่บีซีดูโมอาการะ ภาวะธรรมดาคู่บ้ามาบ่เนาะดูเทพุ่นอะไรภาวะธรรมดาวะดารณาจันนี่โอ้ล่ะเอลูจะรู้ดีหนูอนุกรรมมาบ่เลยเว้ยโอ้ทะเลเกย์นับบุมันดีมาบ่โอ้ล่ะการเสด็จกรรมนาวเลยอยู่บีซีโอ้ล่ะอยู่บีซีตรงเนี่ยเกย์บูลาดูโมดูโมอาการะธรรมดาภาวะธรรมดาโอ้ล่ะเอลูดีมายามาบ่เอลูไม่ดีเป็นยารู้เบียร์โอ้ล่ะเอลูมีอย่างดีอ่ะเนาะมาดีเลย อนุกัมปาวุโดดาวนิดาบะเกิดบุคคลสิ่งใดกัมปนาอยู่บิสีเพียงเพื่อจะดูจังอนุกัมปนาอยู่บิสีสุดดับราวิจูดับราวิจู อนุกัมปนาอนุกัมปาอยู่บิสิโซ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 อ
วิธาติ50 50มักละจุฑาโบวาเลยนะอะไรเนาะคุณนูอัฏฐตาลีที่มาฐานนี้จริงเนาะอรคอติอรคณะอรคอติอรคณะด้วยล่ะเหอรคโออรคณะลูกคนสร้างช่อชิ้นด้วยล่ะเหอรคโอติอรคโอติอรคณะสร้างช่อชิ้นดีเว้ยดาเว้ยอรคโอเนี่ยอรคโอဆိုတဲ့တောင်းနေတာပါအကိဘူးကိုอรคณะလို့ဟိုအဘောဘာရကရယူပစီ
နာပြီးနာငယ်နာကြီးပြန်တယ်နော်အဲယူပစီနဲ့ဘုန်းတော်အာရခောကိုဗာကြမ်းမယ်ဗာပိတ်ဘောကြံတိတ်ဘောကြံအဘဘရခတတ်ဘုနော်ဒီအာပစီဘောကွာနော်အာနာနာဗာကြလာပြီတမပါဗျာမဟုတ်လားဟေ့တမအာရခောမက္ကလာတမပါဗျာအာရခဏအာရခောဘယ်လိုဆိုရလဲမက္ကလာဟေ့အာရခဏဆောင်းလျှောက်ခြင်းအာရခောဆောင်းလျှောက်ခြင်းဆိုရပါလားအရခိယတေအရခောအရခောပုံလေးမှာဟဲ့လားဟိအပိစီအာယိပိစီဒုတိယနောဣတဘောအဘောပုံလေးမှာပုံလေးသဘောပါဟဲ့လားဟိသို့အရခဏအရခောအရခဏအရခောအရခိယတေအရခောဘဝတရဏဘဝတရဏရူတော်ငါဣတိတတမရှိယတိယမတယယုံညာဒုတိယငါပမရှိယဣတရဏသောကမလောမဟန္တောတိလောမနဟန္တနလောမဟန္တောတိလောမနဟန္တနလောမဟန္တောတိလောမဟန္တောတိကလောမနဟန္တနအမွေးတို့ရွှင်ခြင်းတွေ့လားဟေ့တွေ့လားရှင်သီမွေးထားကြည့်ပါအမွေးရွှင်တာမို့လားအဲဒီမဟန္တောကိုဟန္တနဖွင့်တာမို့လားတမန်ပါဗျာဟန္တောကိုဟန္တနလို့ယူပစီနဲ့ဘုံလို့ဘာသာဘာသာရဏကြမယ်ဘာဝသရဏကြဟန္တရအပစီကွာကြလားဟေ့ဒီဒါကြောင့်ဟန်တော်ဟူသောတောင်းဝိတ္တဗာကိပုဂ္ဂိုလ်ဟန္တနံဟူဘာဝအယူပစ္စည်းနဲ့ဖွင့်ပြသောကြောင့်ဟန္တနဟန်တော်လို့ဘာဝတဝန္တနာတပြုလေပါမလားအမကတမဟုတ်တော့ဘူးတွေ့လားဟိဟန္တနံဟန်တော်ဆိုရတယ်ဟန်တိယတေဟန်တော်မကလာဝိတ္တတေတေခွန်ခွန်နကုလောပါဠိကံတကရံဒါတွေပေါ်မှာပေါ်ပါဠိကံလည်းအဲဒီဟာတွေကတော့ယူတို့အာကာရတို့နဲ့ဘာဝနဲ့ပေါ်တာကအထသတိမှာအပေါ်ဆုံးနော်လိုက်ကြည့်အများကြီးအထသတိမှာကြာလားဥပမာပေါ့ဒါတွေကတော့ပြီးပြီလားဟေ့ဝိတကဏံဝဝိတကောဝိတကဏံဝဝိတကောအတိထာတိတင်ငါကုန်ဝိတာတိတင်ငါကုန်တက္ကသံဝနေတဘသံဝနာလဲပွဲဦးမှာပေါ်ကြလားဝိတက္ကောသံဝနေတဘဣတိမပါဘူးဟုတ်လားဝိတက္ကောသောသံဝနေတဘကိပုဂ္ဂိုလ်ဝိတက္ကဏံလို့ယူပစီနဲ့ဝင်ပြသောကြောင့်ဘာသာရဏကြမယ်ဘာဝသာရဏကြဝိဘဝတက္ကတညလားဝိတက္ကောအပစီပေါ်ဟုတ်လားဟောယူပစီဟောမကလာဝိတက္ကဏံဝိတက္ကောဝိတက္ကောလို့ဘာဝတဝန္ဒနာပြုသုအတာဗရာဝိတက္ကိယတေဝိတက္ကဏံဘဝတ္တောမေတောအာယမသောဝိတက္ကိယတေဝိတက္ကိယတေဝိတက္ကောပြီးပြီလားဘာမှမကဲဘူးနော်ဘာမှပြောစရာမရှိဘူးကိုကဒါတွေပြီးပြီအဘိဓါတိတင်ငါကုန်နော Hello hey Where are you all? So right dodana di dodana ka ro dodana di dodana ka ro dodana di dodana ka ro Where are you? dodana di dodana ka ro ya la yi ya ma do chin ya di ba ra ma ka ra de ko ke dodana ဒုဒတာနဲ့ကြားလိုက်ပါဘုရားဒုဒတာယုယုမေစီနော်ဒုဒနာကကြားလားဘုရားအဲ့ဒီဒုဒနာဆိုတဲ့တောင်းရပါကိဘုကိုဒုဒနာကာရောလို့ဘာနဲ့ဖွင့်အာကာရနဲ့အာကာရတရာနဲ့ဖွင့်ရင်ပြတယ်ကြားလိုက်ဘုရားအေးဒါကြောင့်ဘာသာရဏကြံမယ်ဘာဝသာရဏကြံအေးမှတ်ကြလားဟေ့အဲ့ဒါအမှတ်ခဲ့ဒုဒတာနော်အဲ့ဒါဘောရပစီပါနေလို့ကြားလိုက်ပုပ္ပယောလောက်ထားလို့နော်ဒုဒတာဖြစ်နေကြားလားဟာဆိုလိုက်ဒုဒတိယဒုဒနာဒုဒောမေသာဒုဒတိယငါနဲ့ကွာငါခုတင်ပုံပြလို့ထားသူပြောတာကွာပဲအဲဒါကြီးဒုဒတိယဒုဒနာဒုဒနာမေသာဒုဒနာလို့အဲ့ဒီလေရှိညာမြို့လားဒုဒနာတိကြာပါမေသာမဖရားကိုဒုဒနာဟောတာဟာလောဘာဝနာတို့လို့ပေါ့ကွာမေကြီးတာရှိတာပဲကြည်လင်နေဒုဒတိယဒုဒနာမေ
ai đem ăn để phải giá của đâu thế nào hồi đó qua trả lại gì đây số đâu thế đi đâu thế đi đâu thế nam mỗi lần rồi bây giờ đâu thế đi đâu đâm lại đó đủ cũng nhớ rồi bây giờ đâu thế nào luôn cái chú ta để mà bỏ ra này lúc nào là cái chú ta số đâu thế đi đâu thế đi đâu thế nam cứ bảo ta số bộ hồi là về toa à má cái nào đi trả đi nè cô cô ဒီထာတိနေကိုထာတာလေးဒီမှာเนาะအဓိဝါဒနာသင်္ခါတော့အဓိဝါဒနာသင်္ခါတော့ခမနာဘာဝခန္တိအဓိဝါဒနာသင်္ခါတော့ခမနာဘာဝခန္တိအဓိထာတိ 95 อธิวาทนะติงคาโตอธิวาทนะติงคาโตเนาะอธิวาทนะဥစွာတော့ခမနာဘာဝတိခံခြင်းတဘောတိခန္တိခန္တိဒီပါလားခန္တိကိုခမနာဘာဝလို့ဘာဝနဲ့ဖွင့်တာပဲရှင်းမလားဟေရှင်းပါဗျာအေးအေးမှတ်ကြလားဟေရှင်းပါခန္တိကိုဘာနဲ့ဖွင့်တော့ဟေဘာဝကရာနဲ့ဖွင့်ခမနာဘာဝလို့ဘာနဲ့ဖွင့်တော့ဟေဘာဝကရာနဲ့ဖွင့်ဒါကြောင့်ရာခန္တိက ကမုဒ္ဒာကမုဒ္ဒာတိပစီလို့မှပြောကမုဒ္ဒာတိပစီအဲ့ဒါမှတ်ခဲ့တော့เนาะမှတ်ကလားဟေအေးခမနာလို့ဖွင့်တာကမုဒ္ဒာပြတာဟုတ်ကြလားဟေအေးဒါကြောင့်အတိပစီဘောနဲ့မှာတက်မှတ်တယ်เนาะမှန်ပါဟေးဘဂမာတိနတောသာအေးအဲ့ဒီတော့ကနတပြုတာကြလားဟေမှန်ပါဘုရားဘုရားဘာလို့နေ နတိပြုတာလေပြောပါလို့တာနတိပြုဒါမဲ့နော်ကောင်းတာတော့ရူပသတိရမှာကောင်းတယ်ကြားလားဟုတ်လားဟုတ်ကလားဟေအမှန်စသရာနဲ့လေအမှန်စသရာနဲ့နော်တပိစ္ဆတနတိဟောဒီဟောလားဟေဒါတို့လည်းခြေတာလေအမှန်ဒီရူပသတိရကောင်းတယ်ကြားလားဟေအမှန်တိပစီကိုပဲနတိပြုကြားလားဟေဒါကြောင့် ဒါကစရောကြီးတွေမှတ်ချက်ရေးကြပါလေနော်အဲတိပစီယတာသက္ကန္တကိမတာတေဝတာတို့တိပစီယတာနတိဟောတိလို့ဖြစ်တင်တာတဲ့ကြားလားဟုတ်ကလားဟေရူပသတိရတိပစီပဲကြားလားကဲတိနဲ့ပြောမယ်နော်အမှန်ပါဗျာဒါကြောင့်ကဲပကမာတိနတောသာနဲ့နောသာတာနဲ့ဘောလားအမှန်တိပစီကိုနတိပြုဒါတို့ခြေထားတာနော်အမှန်ပါဗျာကဲပြီးစေ ကျလို့ဆိုလိုက်ခမနာခန္တီဆိုခမနာခမနာခန္တီခန္တီဥဒ္ဒတံဝိနေတ္တပါကေပုဂ္ဂိုလ်ခမနာဘာဝဟုဘာဝသရဏေကိုပြသောကြောင့်ခမနာခန္တီဟုဘာဝဝတ္တဝဒနာတပြုပါလေရှင်းမလားဟေအမှန်ပါဒါကဘာဝိယောတော်ဟေခမနာခန္တီအေးနော် ဘာလို့မတော်ဟေ။ပုပ္ပယောပြု။ပုပ္ပယောလုံးမလေ။အမှန်။ခံလွတ်လိုက်ဟေ။အမှန်။ခမတေဆို။ခမတေခန္တီ။ဒါဘာပိုင်းမှရမှာ။အာဇာကံရနေမှာ။ဘာရနေမှာ။အာဇာကံရနေမှာ။မှတ်ကြလားဟေ။အဲဆိုလိုက်ခမတေ။ခမတေခန္တီ။ပြီးပြီနော်။ခေနောက်သွား။ခန္တိန်တိ။ခန္တန်တိ။အတ္တနော ခန္ဓာဤအတ္တနောဂုဏခန္ဓာအန္တသုတ်တိနေနေအန္တသုတ်တိနေနေအေးတိနေနေ ခန္ဓာဤ ခန္ဓာဤ ကအ ရဏ ပိပိ ဂුණ ခန္ဓာ ကို ဥပ္ပျုချင်း ဒီ ဟောလား တမ ဘလူ နော် တမ အဘော ခန္တိ တော့က ခမနာ ဘာဝို့ လို့ ဟောနေ လား ခမှုတ္တ လို့ တိရ ကြလား ဤ တမ အခု ជីတံ ဘလူ ခွန် ခန္ဓာ ခန္ဓာ ဂුණ မလို့ ပါဘူး ခန္ဓာ ဤက ခန္ဓာ ဆိုကြရ ခနုတ္တ တိမှာ ဟောလား တမ ခနုဝ ဓာရဏေ လို့ ကြမဟုတ်လား တမ အဲ့လိုလည်း မရအောင် တိရ တယ် မတူဘူး ကြလား တမ ခန္တီမြင်တိုင်းခမှုတ္တသွားမလို့ဒီမှာခမှုတ္တကြားလားအမှန်ပါဒီခုနလိုပဲတိပစီကိုနတိပြုတာရယ်ခုဘာနဲ့ခွန်းတော်ဟဲ့ယုပစီနဲ့ခွန်းရယ်ယုပစီနဲ့ခွန်းတယ်ခုနကဘာဝလားဘာဝနဲ့ခွန်းရယ်ခုန
ကုနာခဏနံဟုယုပစ္စည်းဖြင့်ပွင့်ပြသောကြောင့်ဟုတ်လားဟေ။ကုနာတော့ကလေ။ကုနာခဏနံဟုယုပစ္စည်းဖြင့်ပွင့်ပြသောကြောင့်ဟုတ်လားဟေ။ခဏနံခန္တီဟုဘာဝတ္တ။ဝဒနာတ္တဥပါလေ။ ใช่มั้ยล่ะเอ๊ะขณะนั้นใช่มั้ยล่ะเอ๊ะสู้อาตาบราขิงาเดขันติไม่ป่ะฮะขิงาเดขันติบาลุไล่ตาเมียไม่เอาไม่เอาไม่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 
So then, can you da go? What am I be back here? Bow you. Can you da go? What am I be back here? Bow you. Bobrahu. Bobrahu, Jedahu, Bahu Gadana. Not at the north. I know, Mazago, Bahu Gadana. Oh, I eat. I never got Bogan guy. Boga, go no one, and I. The board, I don't know what I like. Oh, I eat. No, no. Bobatama. Bobatama, Oiga, Lubatelita. Bodua. Bobatama, Oiga, do I eat? Oh, drag, I don't know, Gramma, ego. They yo debe diare. Geloda, Kenya do canoe di. What am I don't know, di, but boy, I'm busy. Oh, I eat. Damn it, I don't see, I know. Di, we bad, the boy, I'm busy. Hello, ye. Hello. Nole. Tada sama la kaya nole. Tada sama la awaga na ndo ya go. Ah, oka cha bi. Mine jomi ya. Oka cha re oka ne. Ma bo ma mine. Eh? Tada sa waga ya ga ra waga ra dan da da do bi ya go da do na ni de kwa. ဟုတ်ကလားအဲအဲ့လိုလုံးမှာကြည့်ပြအဲ့တော့ဘာကြီးမှာဘာအတွက်ဘုရားရှင်ပါဘုရားရှင်မှာငကိုင်းအတွက်ဘာဒီပြောဟဲ့ဘုရားရှင်ပါငကိုင်းအတွက်ဒါကြောင့်ဘာကြီးရှင်တုတ်စင်ကြီးဘာကြီးကြီးတော့တုတ်စင်ဘာကြီးကြီးတော့တုတ်စင်လို့ကြာတို့ကုံပြောလားဒါကြောင့်ဘာလာလာတရာပဲဟုတ်လားဘာကြီးကြီးတော့ဟဲ့တရာပါပဲတရာကနန်ကိုင်းနေပိုင်းနေမှာအကြကိုင်းနေ အခုလို့ပြောတယ်မဟုတ်လားဂုံပြောอ่ะအဲ့လိုပြောဘေးရမေးမယ်ဘာလို့ခင်နေတယ်လဲကမင်းတကယ်ဆိုပြီးသွားရပါနဲ့ဟုတ်လားမြုပ်กว่าခင်နေတယ်မလို့ခင်နေတယ်ဘောကွာဟုတ်ကလားဘာလို့ခင်နေတယ်မသိဘူးกว่าခင်နေတယ်မလို့ခင်နေတယ်ဘောသူရဟဲ့ဟုတ်ကလားရုပ်တော့သူများမင်းကိုလိုအဲ့လိုပိုင်ပိုင်လုံးလုံးပြမှာမဟုတ်လားဟမ်ဘာလို့ခင်နေလို့လာတော့ဘာကတူတယ်မရုပ်ပစ္စည်းနှပ်ပြီးတော့ခင်နေတယ်တကယ်
ဒါဒါနဲ့ရောက်တော်နေနေကွာအဲ့ဟာရောက်တာညလူညလူလာတာကိနေတိတိတိပဲကွယ်ဒါမဟုတ်လားဘာရေးကြည့်တော့ဟေရုပ်ပြီးမှာရုပ်များများတော့တိုင်ရင်သာမန်တာရုပ်နည်းနည်းတော့တိုင်ရင်သာမန်တာရုပ်မတော့တိုင်ရင်သာမန်တာဟုတ်လားဟေဒါကြောင့်ဘာရေးကြည့်တော့ဟေရုပ်များများတော့ကြာဟုတ်လားဟေဒါကြောင့်သာသာဖုန်ဖုန်ကြီးဘာတွေလုတ်ပေးတာများလားတို့ နေပါရုပ်တွေ့တယ်နာဂိုင်းနေပြေးတယ်အချာဂိုင်းပြေးတယ်မဟုတ်လားစာရိဇတ်တယ်စာဇတ်မမြင်စာရိဇတ်စာဇတ်မြင်မှာစာရိဇတ်ရေဒါကြောင့်လေနေ့စဉ်တက်တုတ်တက်တုတ်မဆက်ဘူးလားအေးနေ့စဉ်တက်တုတ်တွေစာဇတ်ပြေးတယ်ကြလားနော်အေးတကယ်ပါဠိထဂရတီကသွားနိုင်အောင်လို့ချပေးတာကြလားနော်ဒါကြောင့်သရာကိုတော့လွတ်မပြင့်နဲ့ ဘာလို့မပြရဦးတယ်တော့ဟဲ့ဘာလို့လဲလို့တမဘာလို့လဲလို့ကနာကိုဟာလို့ပါလို့ပါလို့ပါ
ဟုတ်လေအားကြပြီလဘမထေကြီးရလဘမထေကြီးရဘယ်တော့လဲလဲလောက်တဲ့ခြိုက်တယ်မတင်သေးတဲ့လူတွေကိုလောက်တဲ့ခြိုက်တာဟုတ်တင်သေးတဲ့ကောင်တွေငါ့အမြန်กว่าလို့ဟဲ့ဟဲ့လဲ့ဘဘောကဟဲ့ဘောကဟုတ်နေတော့ကဲဘာနေပလီတို့ဘာသာတော့မှမကြဟမ်တရာကိုလက်ကင်ပြုခတ်နိုင်မှုစာမဖပြိုင်တို့လာပါနေအရာရာအရာရာခေါင်းဆုံးပိရကကျန်ငန်းတွေကိုအော်ပိရကကျန်ငန်းတွေကိုလမ်းမှန်လေးတိလေးအဆုံးဟောဟောရလာရဒီတရာပိုင်မပိရကပါဠိတကရာတိဃာရီကိုပိုင်ပိုင်နိုင်နိုင်တိတာလို့ပြောတာကြလားဟေ့ရှင်းမလားဟေ့ဇာတင်းသာသာဆွေရဲ့အော်ဇာတင်းသာသာဆွေရဲ့တရာကိုကြအောင်ဟုံဟုံဟောဘာကြခိုင်းလဲတရာကရတမဆုံးရင်နဲ့ဟောကဗျာကရကြလားရေဘော်စီလေးမလုံးနဲ့ကြလားဟုတ်ကလားဟေ့ရေဘော်ကစီလေးလို့မို့လားအဲ့လိုမလုံးလိုက်နဲ့နော်ဘောပါမလားဒီအပေါ်နှမ်းဖြူမလုံးနဲ့ကြလားပိုင်ပိုင်နဲ့လို့ရမှာပြောတာနော်ဇာတင်းသာသဟဆွေရဲ့ဇာတင်းသာသဟဆွေရဲ့တရာဝကြအောင်ကဗျာကရတမဆုံးညင်နဲ့အစအဆုံးကောင်းယဟံဘယ်ဒီကောင်းအစကစတင်နဲ့အချိန်ကအနေသားမွေးအောင်တဲ့အထိဟုတ်လားအဲ့ဒါပါတော့အာတိကလျာဏပြောကဲအဆုံးကပါတော့ဟေ့ပရိယောသနာကလျာဏကဘယ်ဒီတော့ဟေ့ဟမ်ဘယ်ဒီတော့ဟေ့အဲဟုတ်နော်ဟုတ်ကလားဟုတ်ကလားအဲ့လိုပေါ့ဗျာနော်ဘယ်သူလာလာပါကြားလိုက်ဘယ်သူလာလာမို့လားဘယ်သူပဲလာလာဥဥဒ္ဓမဆရာတော်ဟောဥဥဒ္ဓမဆရာတော်အမောင်းတော့မောင်းမောင်းတော့မောင်းတော့မောင်းမောင်းမောင်းတော့မောင်းမောင်းတော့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 ရေရမုံလန်းမာလာဇုံငါဆံငါမြန်မာလို့လောတတ်တွင်ဝေလို့ဖြာလို့လောတတ်တွင်ဝေလို့ဖြာလို့အဆောင်ဆောင်ရွှေကရဝိတ်ကလေးအီးရီတိုက်လို့လောမောင်းတော့မောင်းတော့မောင်းမောင်းတော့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 ဟေလာယောက်ျာဘာသာလေးလေးမလို့ဟုတ်လားဒီအဲ့ဒါပါတော့ဟေ့ပရိယောဒါနကလျာဏအဲ့ဒီဒီစာတတ်ပေးတဲ့အကြီးဖြစ်မနေဘူးလားမဘွတော်တယ်ကွာတို့ဘုန်းကြီးကတော့မရလားအဲ့ဒါလို့ဘာတော့ဟဲ့ကဗျာကရာတမဆုံးရင်နဲ့အစအဆုံးကောင်းယဟံနောက်တော့ကောင်းကြီးကရိယာကံကတ္တာကိုလဉာဏ်ဖြတ်စတွေ့စလို့ကျန်ဟံဩဒါကကရိယာဖို့ဒါကတ္တာဖို့ဒါကံဖို့ဒါဟုတ်တာကတ္တာဒါဟုတ်တာအကံဒါအောက်တာကတာအောက်တာကံစတိမို့လားအဲ့ဒါလို့နော်တကားတဲ့နဲ့တွေးကြံနိုင်မလို့ပြောလားကရိယာကံကတာကိုလားဉာဏ်ပြတ်စတွေးစားလို့ကျန်းဟံဘာလို့မပြင်းမဲ့တရားမလေးဩမပြင်းမဲ့တရားမလေးဉာဏ်မကြာအချစ်ရပါလေမသွေဝကျင့်ဝတ်တမှုလွယ်လင့်တကူဟုတ်တော့ကစီကြမတင်သူမှာဩကစီကြမတင်သူမှာဘဝင်စုဘဝင်စုပန်းရှာလေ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 တိန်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 ကျော်ရောကွာကျော်မနေနဲ့ဟုတ်ကဲ့ဟဲ့ဘာရေးကြည့်တော့ဟဲ့အဲ့ဘုန်းကြီးတချင်းဆိုနေတာလားမှန်ပါဗျာအားလုံးသာသနာမှာရှိတဲ့ကိုင်ဦးစင်းနေအကုန်လုံးဘာလို့ခိုင်းနေရတော့မှန်ပါဗျာဒါရာကျက်ခိုင်းနေတာပေါ့ပေါ့လေးပေါ့ဗျာဘာတချင်းဆိုမှတရားကုန်ညာနေမေကြီးဆိုအောင်
มกุลาจีเดมกุลาแกแกถ้าจองไปจีหน่อยแกลูกขินญะติลูกฮะขันติขันติดังลูกขันให้บ่กว่าดังตะมะเลยนี่ดิเนาะนี่ดิกว่าเนาะตะมะไตกมายาติตะมะไตกมายาติဟုတ်ကလားဟိုလိုလိုသမာတိတ်ကမာယာတိသမာတိတ်ကမနထာယသမာတိတ်ကမနထာယအန္ထသောနိခွန်ကိုသမာတိတ်ကမာယာတိသမာတိတ်ကမာယာဒီကသမာတိတ်ကမနထာယတွေ့လားဟေ့ဟေးနော်ကောင်းစွာလူမြောက်ချင်းအကျိုးငါပါဟလားကဲဆိုတော့သမာတိတ်ကမာယာကသမာတိတ်ကမာဘုနော်အဋ္ဌာယလို့ခွန်လို့ကြောင်းအဲ့ဒီအာယတာယိပတ်ရဲ့စတုဒ္ဓိတာယိပတ်ရဲ့ဂါရီယဝိတိယတာပေါ့ကြားလားယေတရရတမ္မတာနဲ့မတည့်ရကြားလားယေဒါကြောင့်တန်ရှိအတိရှိရှိတဲ့ကမှုတံအပိစီလို့ပြောကြားလားယေဒီအဲ့ဒီအာကမှာတမတိတ်ကမနလို့ဗာနဲ့ခွန်ယုပိစီလို့ပြောဒါကြောင့်ဗာကြံမယ်ဘာဝသရဏဗျာသမတိတ်ကမာရောက်တော့တန်ဝနေတတ်ပါကေပုဂ္ဂိုလ်သမတိတ်ကမနထာရလို့ယူပစီဖြင့်ပွင့်ပြတော့ကြောင်းဗာကြံမယ်ဘာဝရာယဗျာသို့သမတိတ်ကမနသမတိတ်ကမနသမတိတ်ကမောတတလူခံတတသမတိတ်ကမနသမတိတ်ကမာယတတသမတိတ်ကမာယမခုရင်အာယပြုထာတာသာယိပယကာရိယလို့ပြောလားပြောပါအဲ့ဒီလိမ့်မို့ဘူးတရတတံပရဆုခရိအာယစရိုတွေကပြေးနေမြင်မမြင်ဘူးငါနဲ့တော့ရှေ့အရိပ်ပြတာတော့အကောင်မတင်မွေကြီးတဲ့အဲဆရာဘုံဘုံကြီးဆဲတာနဲတလားယေမနဲဘူးကွာဒီလောက်တို့အင်းကိုအာယတအိပါအာယပြတာဆိုအာယစရုပ်တွေကမြင်ရမှာမို့လားမမြင်ဘူးတော့ပါဗလားမှန်ဆဲကျင်လို့ဆဲနေတာမဟုတ်ဘူးချက်လားအဲ့လူတွေပြန်မလို့လူဆဲတာနော်ဒီကုန်းကဘာလဲတိသွားရင်မို့လားเออตีตวาบีดิพ่อนี่บาบาลุแซ่เลยสุดหล่ะตีตวาบีเนาะกูเนี่ยกะเลกะเจทีนี่ล่ะเนาะดิพ่อนี่อ่ะอังกฤษบาได้ตรุบาได้โลกเนี่ยกูบาได้เซลีบาได้เซลีเอเซลีพี่จนรู้บาเซลีพี่อ่ะพ่อนี่กว่าบาเซลีพี่อ่ะถูกป่ะพ่อนี่บาเซลีมั้งพี่ถูกล่ะบาเซลีมั้งพี่กูตาน่ะอลุไม่รู้ลุแซ่เนี่ยล่ะมุล่ะเอกูมาชาดามุนี่ป้อง20จ่อล่ะเปาะจ๋าจ๋าล่ะกูมาแซ่เนี่ยมุนี่ป้อง20จ่อล่ะเปาะล่ะแซ่ล่ะเสร็จแล้วเนาะเป้ดาเนาะไอ้กูกูเหมียวมากูมาดิบงเนี่ยเซลีพี่จะรู้มั้ยสาธะจะได้ทิ้งนี่ล่ะล่ะกูเหมียวมั้ยป้านี่บ้อง30ตัวเซ่แล้วเนาะだจองกูเซ่ดิกูเซ่ดาดิออดาดิอ่ะบางวันเนี่ยบาผิดตาอยู่รู้ยินทวายินทวาบีจ้ะล่ะกูไอ้ห่าดิบาผิดตาอยู่รู้ไอ้ห่าดิอ่ะปั้นเนี่ยปอกตัวผิดตาบีจ้ะล่ะโอเคล่ะเอ้ดิปั้นเนี่ยปอกตัวบาเว้ยเด้สาจาเสียรอจีใจบาเลยเปียอ่ะดิเซ่ดาไปบาเปียนานๆเซ่บาเปียอ่ะดิจ้ะล่ะก็กูโบดจ้ะเนี่ยจ้ะล่ะหล่าชอบกูจ้ะพี่จ้ะล่ะอีกว่าเนาะไม่ติดไอ้เมียเบี้ยเนี่ยกูลาไว้ตอนนั้นถูกป่ะไอ้กองนี่ขอแก่งานาโหจ้ะล่ะวิบันเนี่ยกองลุษันดีโกลุษันจ้ะล่ะตาธนาเบลูผิดนี่แหละ तू ติดล่ะไม่ติดตาธนาดุ้นวงจี้มาติดาหมดล่ะลาแกปริยัติตาธนาเบลูผิดนี่แหละ तू ไม่ติดเว้ยเนี่ยจ้ะล่ะเอ้ดีเมนิปอกฉะเนี่ยบุงนี่ไม่ติดเว้ยนี่ป่ะหรอดําล่ะကိုယ်တားနာဘယ်လိုရင်းရိုင်းနေလို့อ่ะအဲ့ဒါတိလို့ကွာဘာလို့အေးပြုတ်ပြင်းပြီးတော့နေတာမဆဲပါဘူးပြုတ်ပြင်းလို့နားမဲတော့ဆဲဟုတ်တာတော့ပြုတ်ပြင်းပြုတ်ပြင်းနေတာဆဲတာမပြုတ်ပြင်းတာနားမဲဆဲမဲနေကဲလောက်သွားသို့တမတိတ်ကမနာတမတိတ်ကမနာတမတိတ်ကမောဒါဝလဒါသာပါတော့ဒါသာတမတိတ်ကမာယာဒါဘူးလွဲပြောင်းလွဲလဲတတလူကံသူဟုတ်လားတမဘုံလေးသို့တမတိတ်ကံမီယတေသမတိတ်ကံမီယတေသမတိတ်ကမောတာတာသမတိတ်ကမာယာဘယ်လိုဆိုဆိုနော်မကလားသမတွားညာယတအဓိကမာယာတိညာယတအဓိကမာယာတိညာယတအဓိကမာယာတိသဟောဝိပဿနကတ္တသဟဝိပဿနကတမကတညာယတအဓိကမာယာတိသဟဝိပဿနကတမကတအဓိကမနထာယဒါပဲညာယတအဓိကမာယာတိညာယတအဓိကမာယာဟုတ်ဒီကဝိပဿနကတ
ဒါဝိပဿနာကတ္တမနစ်တကွာတော့ဟာဝိပဿနာကတ္တဝိပဿနာနဲ့တကွာတော့မကတ္တမက်ကိုအဓိကမနာထာယရာချင်းအကျိုးငါရှင်းမလားဟဲ့ဒီလိုညာအဓိကမနာထာယပေါ့နော်အေးအဓိကမနာထာယပေါ့ဒီဟိုပါကမှုဒရပြပါလားဟဲ့အာပစ္စည်းအာယုအာယုထားလို့ရလားရတော့မင်းအဓိကမနာလို့ဖွင့်တာတွေ့လားအဲ့ဒီအာယုကိုအထနဲ့ဖွင့်အထတွေ့လားဒါကြောင့်အဲ့ဒီအာယကစရုတ်ဒီတာယူပါရဲ့ အာရိယာလူတိယရရလားသရတမနာနဲ့မှန်တယ်မှန်ပါလားမှန်ပါပါပဲရှင်းမလားမှန်ပါအဓိကမရောက်သောတာဝန်တွေတပါးဂေဘုဟုအဓိကမနာဒါရလူယူသည်စီပြင်ဖို့ရပြသောကြောင့်ပါကြမယ်သာဝနာတာတံဒီချင်းကဒီကမှုတက်ကလည်းညာနာဂတိခေါ်ကြလားရှင်မှန်ပါဆိုအဓိကမနာအဓိကမနာအဓိကမောတာနာအဓိကမနာယဒသာတာနာအဓိကမယာ အဓိကမယာနေအဓိကမောတာနာအဓိကမယာအဓိကမနာအဓိကမောအဓိကမီယတေအဓိကမောဖြာမတ်တော့တတ်တာလို့ခါဘာခက်တော့ခက်တော့ခက်တော့ခက်တာဘာနဲ့အမေကြီးလဲပြောတယ်အမကြီးတော့ကိုယ်အတွက်ပြောတယ်အမကြီးတော့ဒီဟာပြောတယ်အမကြီးတော့ပဲနပြီးပြီးသားဟုတ်လားဦးဇင်းတို့ဘာသာသိုးပေါ့ကြလားဘာမို့သိုးပြီးသားတာဝရဥကျိုးဘောနိုင်ဆိုမှုတို့ဘောကြောင့်ယူပစီပါမင်းနဲ့ဆိုဟုတ်လား အာသာပရာဇ္ဇဘောနာဇ္ဇဘောနာအထောဒိဗ္ဗပါမင်းနဲ့ဆိုပြီးတာမဟုတ်လားဤတိတရာမထည့်ရဘူးပြီးတာမဟုတ်လားအာခက်ပြီးကျတော့ဖုဒနာဒီဖုဒနာကတော့ဖုဒနာဒီဖုဒနာကတော့ဖုဒနာဒီဖုဒနာဝင်ကဖုဒနာကတော့တွေ့ထီတော်ချင်းရပြောလိုက်အပိဋ္ဌာတိတိရှိတိအထာသာနိတိများဤတာမဟုတ်ဖုဒနာဒီဖုဒနာကတော့အပိဋ္ဌာတိတိရှိတိကဖုဒနာဆိုတဲ့တောင်းဝင်တာပါအဲကိဗ္ဗုတ်ကိုဖုဒနာကတော့လို့အာကာရ
ဒီရတဲ့ဘုဒ္ဓနာဖုဒိယတေဘုဒ္ဓနာဘုဒ္ဓရဘောဝရမဝိလာဖြင့်ဟောဝါယောကာရတ္တမနာရှင်ကဖုဒိယတေတော်ပြီဆိုလိုက်တော့ဦးကြိုက်တာဖုဒိယတေဘုဒ္ဓနာဘုရားပြည့်စည်အဲ့ဒီလည်းကြီးပဲကြလားဘာဝနာလိုပဲเนาะပြဆိုဖုဒိယတေဖုဒိယတေဘုဒ္ဓနာအမောဒနာကာရောတိအမောဒနာ အမောဒနာကာရောဒီအမောဒနာဣတိတိရေခာဣတိရေမတိဘူးเนาะအမောဒနာကာရောဒီအမောဒနာကာရောဒီကအမောဒနာเนาะဝေမျောချင်းဒီပဲဟုတ်လားဟုတ်ပါအမောဒနာကာရောဝေမျောတော်ချင်းညာဒီအမောဒနာအမောဒနာမီးပေါ်လေဟုတ်လားဟုတ်ပါဝေမျောတော်ချင်းညာဒီအမောဒနာအမောဒနာမီးတဲ့เนาะအမောဒနာတော်တောင်းနေတတ်ပါကိတ်ပုတ်ကိုအမောဒနာကာရောလို့အာကာရသရဏနဲ့ဘုန်းလို့ဘာကြံမယ်ဘာဝသရဏကြံဆိုလိုက် အမောဒီရတေအမောဒီရတေအမောဒနာသူ့ဘုတ်ကယုတိစီဆိုမှာတော့ယုတိနဲ့မဆိုနဲ့တော့လေဟုတ်လားအဲ့တော့ဘုတ်တွေနဲ့ဆိုမှာပေါ့ဆိုအမောဒီရတေအမောဒနာမိမလားဟေအဘိဓာတိတိရှိကုံဟုတ်လားအဘိဓာတိတိရှိကုံဆိုလိုက်အမောဒီရတေအမောဒီရတေအမောဒနာမိမလားဟုတ်လားဟေအကျိုးသားဆိုလိုက်ကာယတ္တ ပတ္တံပဏံကာယပတ္တိကာယတပတ္တံပဏံကာယပတ္တိအဘိဓာတိတိခွန်နစေတိခွန်တုံယမကလာမှန်ပါဗျာကာယတပတ္တံပဏံကာယပတ္တိအဘိဓာတိတိခွန်တုံယမကလာမှန်ပါ ပြီနော်ကဲကဲတော့ကဲပတ်ကာယရောကယုံကြည်မှုတတ်လိုက်ပတ္တတိကိုဘယ်လိုခေါ်တော့ဟဲ့ပတ္တံဗနံပတ္တံဗနံလို့ခေါ်လိုက်တယ်လေမှန်ပါဗျာပတ္တတိတော်သံဝိဒ္ဓဘာခေဘုကိုပတ္တံဗနံလို့ဘာနဲ့ခေါ်တော့ဟဲ့ယုပိစေယဝေယုပိစိနဲ့ခေါ်လို့ဘာလာနာကြမ်းလဲဘာဝသန္ဓရာကြမ်းဘောပေါ့ဗလာလေအဲ့လိုသာပါမြင်အောင်ကြည့်ရတာပဲကဲဒါကြည့်အောင်ကြည့်အောင်လို့ပါ
Dampu. Woi dada bermadi. Jauh lagi. Dampu. Woi dada bermadi. Ini no. Dampu dampu dadi. Woi dada ga cuman. Cuman jen. Bermada ga. Milio jenaji. Siapa lagi? Dampu dah. Hei lagi. Bagai lagi. Woi dampu dah. Udah no. Yuji bala ya. Udah no. อ่าได้แล้วไม่รอดอดุนูเนี่ยอะเรอะเดชินจาสีลาวายคานะตะโมอัญญะฮอเปชินโนดิโนจีวาจะแม่จาดิโซบามิโนจีวาระตะตระอาดีกายนอกมายอกสิปะปะดิเนปะดิกะมุกะมะปะดิ ဟောငါမူကပတိကမှုမင်းတို့ကမှဒုပဲဆိုပတိကမှဆိုပတိကမှသာဓုကီတလီကုဒညာသုဒဟုသာဓုကီတလီကုဒညာသုဒဟုတံဘူတရလေအေးဒါဘာမလားဟေးတံဘူတရတသစစကိလေသာပိတိအဋ္ဌိကာဒီလိုအာဒီပိမှဒုဗောဓာဒီအဲ့တံဘူမအောင်လာခဲ့အဋ္ဌိတံဘူကျော်တာနော်အေးအဲ့ဒါဒုဗောဓာနာတွေမဟုတ်လားဒီအဲ့ဒါမှတ်နော်ကျဲလို့အဲ့ဒီမှာတံဘူတာကြားလိုက်ပါဒါမနာ ยัมปัตตัมปะนันปัตตัตติโซไลปัตตัมปะนันปัตตัตติปัตตัมวะปะปะวะตัมพุทธะยุบิสิจะลามะปิไลเฮอะดิโอชิวิโกลาดาลุจะลาตามะปิไลเฮสุปัตตัมปะนันปัตตัตติปัตตัมปะนันปัตตัตติปัตตัมปิยะเตปัตตัตติปัตตัมปิยะเตปัตตัตติเสมะไลเฮโซไลตะกอปัตตัมปะนันปัตตัตติปัตตัมปิยะเตปัตตัตติ ဘောပါမလားဟဲ့အဲကြတော့မှာရှိရကာယနဲ့ကာယတပတ္တံပဏံကာယပတ္တံပဏံဒီလိုလိုက်ဟဲ့ကာယတပတ္တံပဏံကိုဤငြိမ်းခြင်းမဟုတ်လားပတ္တပတ္တတိဆိုငြိမ်းတာမဟုတ်လားဗျကိုဤငြိမ်းခြင်းပါပဲဒါဆရိတပြေလို့ဒါကြလားဟဲ့ဒါရေးမကြည့်ပါဦးပြီလားဟဲ့ဒါကြောင့်ကာယပတ္တတိမှာပတ္တတိဆိုတဲ့တံဝိတ္တဘာကိမ့်ဖို့ကိုပတ္တံပဏံလို့ယူပစီနဲ့ဘုန်းကြီးသားတော်ကြောင့်ပတ္တံပဏံ ပဒတိပဒံပြည့်တဲ့ပဒတိဘာဝတ္တဝဒနာတာပြုပါလေဆိုပြီးပြောလိုက်ဒီကျိုးသားကြနော်မှတ်လိုက်ကလားအင်းကဲနေရာသရောကြီးဟာဘာထုတ်သွားတယ်နေရာသရောကြီးကနော်ဝောဒါနံဒီဝိတုဒ္ဒတာတဲ့နေရာသရောကြီးကနော်ဒီပုတ်ထုလို့တပည့်တော်ကမပြောတာခက်လို့ကြလားဝောဒါနံဒီပါနဲ့ဝိတုဒ္ဒတာမှတ်ကဲ့နော် ဩဒါနာကိဏ္ဍဘုဟုဗျာညလာရေဩဒါနာဝိစီအဝစီတဲ့ဒါတ္တယုပိစီနော်ဝိအဝဒါယုပြောဟဲ့ဝိဩဒါယုဩဒါနာနော်သရောကြီးရတယ်မဲ့ဩဒါနာဟုတော့ကိဗုဟုတဲ့ဝိတုဒ္ဒတာဟုဘာဝပိစီပြင်ကိုပြရတော့ဝိတုဇီယတိဩဒါနာဟုကိနော်ဘာဝကြံပါတဲ့ဟုတ်ကလားဟဲ့အဲ့လောက်ပဲပြောတယ်ညလာဒီလိုလည်းခက်တာနဲ့ မပြောတော့ဘူးလို့အချင်းချင်းကြမ်းနေလို့မဟုတ်လားဟေ။ကြမ်းနေလို့ပြောတာ။မှတ်ကြလားဟေ။အေးဒါကြောင့်အဲ့ဒီဝောဒါနာဆိုတဲ့တောင်းတပါကိဗုဝိတုဒ္ဓတာလို့ပြောလားဟေ။ဘာဝတာပစ္စည်းနဲ့ဘုံမူလားဟေ။ဒါကြောင့်ဘာကြမ်းမဲ။ဘာဝတာနာကြမ်း။ဟေးရှင်းမလားဟေ။အဲ့လိုလို့ဒါမဲ့ဝောဒါနာကိုနော်ဒါတဲ့နေရာတို့ရို့ဒီ ဘောယုတ်ကရှားလို့ကြလားဒီဒါကြောင့်ဒီတို့ကဓာတုထဝိဇုံနဲ့ဆွားပြောဟဲ့ဓာတုထဝိဇုံအဲတော့နေရာတို့ကြောင့်ဝိတုဇီယတိနဲ့ဆိုတယ်နော်မှန်ပါသူကဘာနဲ့ဆိုတော့ဟဲ့ဝိတုဇီယတိဝိတုဇီယတိနဲ့ဆိုတယ်မှတ်ခဲ့နော်အေးအဲ့ဒါဆိုရင်တော့ဒီဝါဒီကိုင်းပေါ့နော်မှန်ပါဘောပါမလားဟဲ့ဒီဝါဒီရပါစေတဲ့ဝိတုဇာအပြင်မတော်လားအေးအဲ့ဒီနောက်မှာထပ်ပြီးတော့ ရပါစီဘောရထက်တဲ့တဲ့ဘောပဲကြလားဝိသုဇ္ဇေတိဖြစ်နော်အေးဒါမှမရှင်းအောင်တို့တော့ထုံးတာမဲချတော့မလေဝိဘောကသုဒ္ဒတလေသုဒ္ဒတဘောရပါစီတဲ့ပြီးတော့တို့ရုပ်တရားကတ္တရုပ်လေဒီရုပ်ပဲလေကံမရုပ်လေရုပ်ရပါဘူးတို့ရွေးကြောင်တို့ရှင်းအောင်မယ်ဆိုတာဝိသုဇ္ဇေတိပဲဆိုလိုက်ဆိုဝိသုဇ္ဇေတိဘောဓာနံဒါဘာဘူးတို့ရေဒါတို့ဒါတို့ဆိုတော့နော်ဆိုလိုက်ဝိသုဇ္ဇေတိဝိသုဇ္ဇေတိ
Makalah. Bibi. Mabibi lah. Juta jaroh. Kongloda bayi no. Bibi jalah. Tapa ni yang juta itu. Kuna bi bi jadi tu kau nanti jila. Mee ni apa jam yo? Kau macam sampai nanti jila. Apa jam tu? Oh ya, ada anta tu ni kongku. ก็ชาวชาติมาอินโฮได้บ่ว่าได้อุเทนโหเปลี่ยนจิเนาะอัฐตาลีดีมาดาหมู่ดิอะหมายจิโดมาเกอเนาะอะหมายจิเดเนาะตะบี้โหเปลยหิงยามาหมู่โหลโตบิดอกโหล่ะถ้าแลยามาออกล่ะยาแลยาบิอะหมายจิเดจิถาจะล่ะตะบี้โหยิถาดิหมายจิจันดิเดหมายจิจันดิเดเนาะหมายจิอนุโยคีติโยกะตาอนุยงเซนยงเซนนี่ไหนบ่า นุโยคีติโยกะตานุยงเสนนี่นุโยคีติโยกะตานุยงเสนนี่มะกะไลเห็นครับเนี่ยอนุโยคีโอนุยงเสนนี่พ่นน่ะไปจ่ะไลเห็นครับเนี่ยล่ะเห็นครับอนุโยคีโอนุยงเสนนี่โหอยู่ดีๆเนี่ยพ่นไม่ต้องล่ะครับเนี่ยถ้าจังอนุโยคีมาอยู่ซะตะนาจีปิสิจ่ะไลเห็นครับกะกะ สาสานันเนี่ยสาโหกาดูจ้ะล่ะจ้ะล่ะยอกาดูขึ้นไม่ได้ล่ะจ้ะล่ะอนุโยคีสุดะตอนนี้ตะบะไก่ปกอนุยงเสนนี่อยู่ดีๆไปไปดอจองสุอนุยงเสนนั้นสุไลอนุโยคะอนุโยคะเออนั่นเนี่ยญาณเนี่ยแหละญาณเอาไปจ้ะล่ะสุอนุยงเสนนั้นอนุโยคะอนุโยคะเออญาณเนี่ยตากวนเนาะไม่รู้จิมุญาเด้กูน่ะโบเด้ ดาดาสาลงมาหมดล่ะครับเนาะยาโหดาวนูก็ซาบิซาบิบ่ครับสุละอนุยงเสนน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 ะอ
Anda do jauh mata. Maklah, ni ramu riba, ni apa lagi? Jauh dah jauh, no, mabih lah. Jauh dah jauh, lu tarik lagi. Ah, babi dah itu he. Sejauh ni ya, lalu tu ya bi no, sejauh dah dia tu. Malu, bawa bawa muda ulah. Bawa bawa bin bawa ni ada lebi babi maya malu. Babi maya mal, lu baru kau ni cerita jauh no. Datang jauh pun ni ya, lalu be. Ni yang dia benar yang biar ramu lah. Siapa ni bayangkan oh, no wujud kan ada lupa orang, kuat ni guna kain ni bayang lupa aja kain ni. Jombi ni biang dia mampu lah. Eh ramah be, sunai mampu, lupa ye no, sunai lupa, hula. Ipe ya mampu, no dah jangan guna jual ide. Dida dah mampu, no dida keliru memeh di ni no. Kita kan nama pelabuhan. Lupa ha. Reka garu, dri daru, damaru, iwa lah. Eh, sahaja terakhir ni pun yang bahagiannya apa? Bahagiannya apa? Umar rejan. Umar rejan. Dah garu, mana yang kau kau biar mula? Kau kau biar macam siapa lu? Bahagia buat jiru. Eh, era bahagia dah le. Era bahagia dah ni apa? Bibi, ubah tuan. No, kau kau biar mula lah. Kita tu ubah tuan, demi. Udah balo dah maru, demi no, dobi, hola, aduh kita boh balo ini mula, wanu luja biro, kita tu tu yang benda. Aduh kamu bayar dan ini bana tu kamu kena, siapa yang kita kamu, dan lupa luda karo, dah beti dah dah kali na dama dia kau. Darah kini borang, darah kini. Rasanya kita dah mina dan nawa berjalan-jalan. Cuda, cuda.
那边让哪边哦？哪里？哎，这边。哪里？